ကဲဒီနေ့ကျွန်တော် unboxing လုပ်ပြီးဖုန်းနှလုံးရောက်နေပေါ့နော် vivo ရဲ့ဖုန်းတွေဒါပေမဲ့ဒီဖုန်းတွေကကျွန်တော်မြန်မာနိုင်ငံထဲ official မဝင်တဲ့ဖုန်းတွေဘာဖုန်းတွေလဲဆိုတော့ vivo ရဲ့ Y78 Plus နဲ့ Y35 Plus ဆိုတော့ဒီဖုန်းတွေက on paper ပေါ်ရကျွန်တော်ကြည့်လိုက်တာကတော့ specification ပိုင်းရနည်းနည်းလေးကွာခြားချက်တွေရှိတယ်ဒါပေမဲ့ဈေးနှုန်းအနေနဲ့တော့အရင်မကွာဘူး Y78 Plus ဆိုရင်9သိန်းဝန်းကျင်လောက်ရှိလိမ့်မယ် Y35 Plus ဆိုရင်10သိန်းဝန်းကျင်လောက်တော့ရှိလိမ့်မယ်ဆိုတော့ဒီဖုန်းတွေကိုကျွန်တော် review နေကူညီပေးထားတော့ H2O Mobile China Supplier Page ကနေပြီးကူညီပေးထားပါဆိုတော့ဒီလိုဖုန်းတွေအပြင်ပေါ့နော်ကိုကတခြားဖုန်းတွေမှာယူချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်တစ်ဆင့်ပြန်လဲရောင်းချချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာတက်တွဲပေးထားတဲ့ H2O Mobile China Supplier Page ကနေပြီးတော့တွားရောက်မေးမြန်းစုံစမ်းမှာယူအားပေးလို့ရပါတယ်ဆိုတော့ကျွန်တော် unboxing လေးစလိုက်အောင်ဆိုတော့ Y35 Plus လေးကနေပြီးတော့အရင်စလိုက်ရင်ကောင်းမယ်ဒီပြိုင်နဲ့ဖောက်လိုက်မယ်ပေါ့နော်ဆိုတော့နှလုံးတောင်ဖောက်မှာဆိုအချိန်ကြာကြီးလေးဖြစ်သွားမှာစိုးတယ်ဆိုတော့ဒါလေးကိုကျွန်တော်အရင်ဖောက်လိုက်ပါပြီဆိုတော့ဒါ Y35 Plus ပါဆိုတော့ okay ဆိုတော့ Y35 က Y35 Plus ကပေါ့နော်ဆိုတော့စစချင်းကျွန်တော်ဖုန်းကိုမနေနိုင်လို့ကြည့်လိုက်တာကတော့ဟိုကျွန်တော်ဟိုတလောက unboxing လုပ်ပေးခဲ့တဲ့ vivo ရဲ့ Y27 နဲ့ဒီဇိုင်းကဘာမှမကွာဘူးတိတိတသားကြီးကွာနေတာမျိုးမရှိဘူးပေါ့နော်ဆိုတော့ဒီလိုမျိုးသူ့မှာ cover လေးတစ်ခုပါလာမယ်ကျွန်တော်ဒီမှာ Arduino ကြိုးပါလာမယ်ပြီးတော့ဒီလိုမျိုး Arduino adapter တစ်ခုပါလာမယ် Arduino adapter ကသူကဒီ18 watt adapter ကိုထည့်ပေးထားပေါ့နော်ဒါပေမဲ့ဒီဖုန်းကကျွန်တော်15 watt ထိကိုပဲသူ support လုပ်ပေးထားတယ်ဆိုတော့ဖုန်းထဲမှာပါတွေကတော့ဒါအကုန်ပဲအဲ့တော့ကျွန်တော်တို့ဒီဟာလေးကိုဒီမှာ power လေးဖွင့်ထားလိုက်မယ်ပေါ့နော် power လေးဖွင့်ထားပြီးတော့ဒီ Y ကျွန်တော်ပို့ပြီးတော့စမ်းကျင်တဲ့ Y78 Plus တွေကိုကျွန်တော်စမ်းကြည့်မယ်ပေါ့နော်ဆိုတော့လှတာတော့ဒီကောင်ဒီဇိုင်းတွေကတော်တော်လေးလှပါတယ်ဆိုတော့ဒီနောက်ဘက်ကဟိုအပြလိုခင်းလိုဘက်ကိုရောက်တယ်ဒါပေမဲ့ဟိုဒီဇိုင်းကတော့လုံးဝ Y27 နဲ့တော်တော်လေးတပုံစံနဲ့နှိပါထွက်လာရပါတော့အဲ့တော့ water drop notch ကိုပဲကျွန်တော်ရမယ့်ပုံစံမှာရှိတယ်ဆိုတော့ကျွန်တော် Y78 Plus တွေကိုထပ်ဖောက်လိုက်မယ်ဆိုတော့ဟုတ် setup တောင်လုပ်ဆရာမလို့ချင်းဟော setup လုပ်ဆရာမလို့မဟုတ်လို့တယ်ဆိုတော့ပြီးမှဒါလေးကိုနည်းနည်းဆက်ကလိမယ်ပေါ့နော်ဟို Y78 Plus တွေကတော်တော်လေးမိုက်မယ်ဆိုတော့ဒီမှာဘာတွေပါလာလဲဆိုတော့သူကကျွန်တော်ဒီမှာ Arduino နဲ့ adapter တစ်ခုပါလာမယ်11 volt 4 ampere ဆိုတော့44 watt maximum ဆိုတော့ဒီဖုန်းက44 watt ကို support လုပ်ပေးထားပါတယ်ပြီးတော့ကျွန်တော်ဒီမှာဟို type A to type C အမလေးကျိုးလေးတစ်ချောင်းပါလာမယ်ဆိုတော့ဒီဖုန်းနှလုံးကကျွန်တော်တို့ဒီအပြင်ပိုင်းကြည့်လိုက်တာနဲ့တင်ကွာခြားချက်တွေကနည်းနည်းလေးတိတိတသားလေးထွက်လာတယ်ဗောနော်ဆိုတော့ဒါလေးကိုအရင်ဆုံး hand feeling လေးစမ်းကြည့်အောင်ဟွာဒီကောင် Y series ဆိုပေမဲ့ Y series နဲ့လုံးဝမတူတဲ့ဖုန်းတစ်လုံးလုံးအောင်ပြောလို့ရတယ် curve display 6သိန်းဝန်းကျင်ပြီးတော့နောက်ဘက်မှာကင်မရာနှလုံးတက်ချမထင်တဲ့ body flat frame အပေါ်ဘက်အောက်နဲ့ Y78 Plus လေးကတော်တော်လေးမဆိုးဆိုတော့ဒါက6သိန်းဗျာဒီ water drop notch ပဲသုံးထားတဲ့ Y35 Plus က8သိန်းဗျာအခုကြည့်နေသူဆိုဘာရွေးမလဲဒါအဖြေကတော့သိတာပါတယ်နော်ဆိုတော့ကျွန်တော်ဒါလေးကို power လေးတစ်ချက်ဖွင့်လိုက်ပါမယ် setup လေးလုပ်ကြည့်ရပါတော့ဆိုတော့ဖုန်းနှလုံးကိုကျွန်တော် setup လုပ်ပြီးရင်ကျွန်တော်ရဲ့ impression လေးစပြောပါမယ် A few moments later ဆိုတော့ဒီဖုန်းနှလုံးကကျွန်တော်ခုနကပြောလို့မျိုးပဲ on paper board spec အရာနဲ့တင်ကျွန်တော်တို့ဘယ်ဖုန်းကိုပို့ပြီးတော့ရွေးတင်လဲဆိုတဲ့အဖြေကရှင်းတယ်အကယ်၍ကို့မှာတသိန်းလောက်မလိုက်နိုင်ဘူးဆိုရင်ဒီ Y35 Plus ကိုမသွားနဲ့တသိန်းလောက်ထပ်စုပြီးတော့မှ Y78 Plus ကိုပဲသွားဆိုတော့ကိုင်ရတဲ့ hand feeling မှာတော်တော်လေးကွာရပါတော့ဆိုတော့ဒီ Y35 Plus ကကျွန်တော်ဟိုတလောက impression လုပ်ပေးခဲ့တဲ့ vivo ရဲ့ကျွန်တော် official ဝင်ထားတဲ့ Y27 နဲ့ရှင်းမယ်ဆိုတော့အရင်မကွာဘူးဆိုတော့သူ့ရဲ့ display ကကျွန်တော် IPS LCD ပဲ Full HD ဖြစ်သွားတယ်ဒါပေမဲ့ high refresh မပါလာဘူးဆိုတော့ဒီတစ်ချက်ကဒီဖုန်းကိုကျွန်တော်နည်းနည်းညှိုးရမှာလက်တော့နဲ့အချက်တွေထဲမှာပါတယ်ဗောနော်နောက်တစ်ချက်ကသူ့မှာသုံးပေးထားတဲ့ chip က Dimensity 6020ကိုသူသုံးပေးထားတယ်ဆိုတော့ performance အနေနဲ့ကတော့သူကနဲ့သူမဆိုးဘူးဗောနော်တခုရှိတာဒီမှာ water drop notch ကိုပဲသူဆက်သုံးပေးထားတဲ့တစ်ချက်ကတော့နည်းနည်းလေး disappointed ဖြစ်စေတယ်ဘာလို့လဲဆိုတော့ official မဝင်တဲ့ဖုန်းတုံးဗျာ8သိန်းလောက်ပေးရမယ် water drop notch နဲ့ကတော့ခင်ဗျားတို့လည်းကင်ချင်ကြမှာမထင်ဘူးပြီးတော့သူရဲ့ကင်မရာ main sensor 50 megapixel နောက်တစ်လုံးကတော့ VGA sensor ပဲပါလာတယ်ဗောနော်ဆိုတော့ဒီ VGA sensor ကိုသူတို့အမျိုးမျိုးအသုံးချကောင်းချလိုက်မယ်ပုံ macro အတွက်အသုံးချလိုက်မယ် portrait အတွက်အသုံးချလိုက်မယ် vivo ကတော့ portrait အတွက်အသုံးချရများပါတယ်ဆိုတော့ battery ပိုင်းမှာသူက 5000 mAh
ဆိုတော့ဒါအောင်မှကျွန်တော်တို့သူ့ရဲ့ speaker က mono speaker ကိုပဲသူသုံးပေးထားရပါတော့ဆိုတော့အဲ mono speaker အတန်ထွက်လေးရဲ့ကျွန်တော်ကင်မရာအနေရုပ်ထွက်လေးရဲ့တစ်ချက်ဆန်းကြည့်လိုက်မယ်ဆိုတော့အရင်ဦးဆုံးကျွန်တော် ringtone ပဲကျွန်တော်ဆန်းခွင့်ပြုပါဗျာတခြားဟာတွေကကျွန်တော်နည်းနည်းလန့်တယ် copyright ထိဝိုင်း page ကပြန်ဆွဲဆယ်လို့မလွယ်အနေထားအထိကိုဖြစ်သွားတယ်အဲအကြောင်းဆိုတော့ ringtone လေးပဲကျွန်တော်ဆန်းနိုင်မှာပေါ့နော်ဆိုတော့ ringtone ဆိုတော့ဒီမှာ okay ringtone ဟောဒီမှာဆိုတော့super speaker move enable သူ 200% ထိဟိုနင်းဖြစ်သွားတယ်ပေါ့နော်ဆိုတော့ဒီမှာမြင်ရတာတော့မသိဘူးဆိုတော့ဒီမှာ 200% ပေါ့နော်ဆိုတော့ mono speaker ဆိုတော့ဒီဘိုင်းမှာလည်းသူအရင်ကြီးရောအားကောင်းမနေဘူးပေါ့နော်အဲ့တော့ကျွန်တော်ဒီကင်မရာလေးကိုတစ်ချက်ဆန်းကြည့်မယ်โอเคရပြီဒီ lighting နေထားနေတော့ဒီကင်မရာအရင်ကြီးဆိုးနေမယ်လို့တော့မထင်ဘူးပေါ့နော်သူကလည်းသူတော့ကောင်းပါလေကင်မရာလေးကတော့ကျွန်တော်ပုံမှန်ဒီ lighting source နဲ့ရိုက်လိုက်လို့တော့မသိဘူးအဆင်ပြေပါတယ်ဆိုးပါကင်မရာလေးကတော့မဆိုးဘူးပေါ့နော်ဆိုတော့ performance ကလည်း 6020 ရဲ့ performance နဲ့ပဲလာမှာဆို performance မဆိုးတခုရှိတာကျွန်တော်ခုနကပြောလိုမျိုး display ပိုင်းလေးမှာနည်းနည်းအားနေမယ်နောက်ပြီးတော့ဟိုဒီ chipset ဘိုင်းမှာမဆိုးဘူးပြီးတော့ battery ဘိုင်းမှာလည်းသူ18 watt ထိပဲရတယ်ဆိုရဲအချက်လေးပေါ့နော်15 watt 18 watt မဟုတ်18 watt adapter ပါလာဆိုတော့အဲ့ဘိုင်းလေးတော့သူကလည်းသူအားနေတဲ့ဟာလေးတော့ရှိရပေါ့နော်ဆိုတော့ဒီဟာ8သိန်းဆိုတော့ဈေးရောက်နေတာနဲ့အောင်တူသေးတယ်ဆိုတော့ဒီ Y78 Plus လေးကတော့ကန်ရတဲ့ hand feeling မှာလည်းတော်တော်လေးပြောင်းသွားပြီနောက်ဘက်က cuff လုပ်ပေးထားတယ်နောက်ပြီးတော့ cuff display bezel တွေကတော်တော်လေးပါတယ် pan show နဲ့အဲ့ဒါမှ AMOLED pan နဲ့နောက်ပြီးတော့သူ 120Hz ကို support လုပ်ပေးထားသေးရဲ့ under display fingerprint နဲ့လာမယ်ဆိုတော့ဒီ Y78 Plus လေးကသူ့အနေနဲ့သူ specification အရ strong ဖြစ်တယ်လို့ပြောလို့ရတယ် display ဘက်မှာတော်တော်လေးတိတာတယ်မဆိုးတဲ့အချက်ကဒီ smart switch တွေပါတာပေါ့နော်ကျွန်တော် 120Hz 60Hz ကို auto adjust လုပ်ပေးတဲ့ဟာမျိုးလေးတွေပါလာမယ်နောက်ပြီးတော့သူ့မှာသုံးပေးထားတဲ့ chip ကကျွန်တော်တို့ Snapdragon 795ကိုသူသုံးပေးထားတယ်ဆိုတော့ Snapdragon 795ကလည်းနည်းနည်းလေးတော့ထွက်ထားကြာပြီဖြစ်ပေမဲ့ဒီ7 Gen 1တို့7 Gen 2တို့လောက်ထိတော့မကောင်းပေမဲ့သူကလည်းသူသုံးလို့ရတဲ့ performance တစ်ခုမှတော့ရှိသေးတယ်ဆိုတော့6သိန်းဆိုတဲ့အနေထားမှာဒါလေးကလည်းမဆိုးဘူးအကယ်၍ Xiaomi တွေကမကြိုက်ဘူး CV3 တို့ CV2 တို့သွားခြင်းဆိုတဲ့သူတွေကဒါလေးကိုထည့်စဉ်းစားလို့ရကောင်းရလိမ့်မယ်ဆိုတော့เนาะပြီးတော့ battery က 5000 mAh ဒါမှအားသွင်းမှာဆိုရင်44 watt နဲ့ဆိုတော့ဒါလေးကလည်းမဆိုးပြန်ဘူးအဲ့တော့ကျွန်တော်ကင်မရာလေးတစ်ချက်စမ်းကြည့်အောင်ဒီက display လေးကတော်တော်ကောင်းတယ်ဗျာသိလားသူ့ဈေးတန်းဝန်းကျင်မှာလေ6သိန်းဆိုတဲ့အနေထားမှာ120Hz AMOLED ရတယ်ဆိုတာမဆိုးကင်မရာလေးကလည်းမဆိုးပါဘူးဆိုတော့ဒီက portrait ကို 2x နဲ့ရမယ်မထင်ဘူးအချက်တော့ portrait ဘိုင်းတော့အသားပေးတော့ပေးထားတယ် portrait ကို 2x နဲ့မရဘူးပေါ့နော်ဆိုတော့ဒီမှာကျွန်တော်ဒီနောက်ထပ်ပုံလေးတစ်ပုံထည့်ရကြည့်လိုက်မယ်ဒီ DSC နည်းနည်းကြည့်ကြည့်အောင်focus နည်းနည်းလေးတော့လိုတယ်ဗျ focus တစ်ချက်သတိထားမိတယ်ဒီရုပ်လေးတစ်ချက်ထည့်ရိုက်ကြည့်လိုက်မယ်ဟောဒီမှာကျတော့ focus ကောင်းတယ်ဒီကချိန်တာနဲ့လည်းဆိုင်မှထင်တယ်โอเคဆိုတော့ဒီကောင်းရဲ့ကင်မရာပိုင်းလေးကလည်းသူ့အနေနဲ့သူကျွန်တော်အခုစမ်းကြည့်ရတဲ့လောက်ကတော့မစိုးဘူးဒီဖုန်းလေးကတော့ review လုပ်ဖြစ်ဖို့များတယ်ဒီ Y35 Plus ကတော့ကျွန်တော်လည်းသိမညွှန်းပေးခြင်းတော့ review တော့မလုပ်ဖြစ်တော့ဘူးအဲ့တော့ကျွန်တော်တို့အတန်းထွက်လေးစမ်းကြည့်အောင်ဆိုတော့များသောအားဖြင့်ဒီလိုမျိုးဖုန်းတွေက mono speaker နဲ့ပဲလာများတယ်ဒီကောင်လေးကဘယ်လို speaker ထည့်ပေးထားမလဲလောလောဆယ် window အောင်ပြောင်းနေဟောဒီမှာ sound vibration window ဒီမှာ window ဟုတ်ပါဘူးဒီမှာ okay new one ဟုတ်တယ် mono speaker ပဲသုံးပေးတာရတယ်ဒါပေမဲ့အတန်ကွဲနေတာလေဟိုနေအတန်အပ်နေတာမျိုးမရှိဘူးเนาะဒါအဆုံးထိတင်ထားထောင်းတာဆိုတော့နောက်တစ်ခုလောက်ထပ်ထားထောင်းကြည့်အောင်အတန်ထွက်ပိုင်းလေးလည်းမစိုးဘူးဆိုတော့ကန်ရတဲ့ hand feeling ကလည်းတော်တော်လေးကောင်းတယ်ပေါ့တယ်ပါတယ်
ဆိုတော့နောက်ပြီးတော့ grid လောက်ရတော်တော်လေးအဆင်ပြေနောက်ပြီးတော့နောက်ဘက်က fingerprint မှန်ကန်မဖြစ်တဲ့ texture ကိုသူသုံးပေးထားတယ်ဆိုတော့ vivo Y78 Plus နဲ့ Y35 Plus ရဲ့ကျွန်တော်ရဲ့ဒီ unboxing နဲ့ impression တွေရောဒီလောက်ပဲအခုကြည့်နေတဲ့သူတွေရောကျွန်တော်နဲ့အမြင်တူလား Y35 Plus ကိုကြိုက်လားတန်လားဒါမှမဟုတ် Y78 Plus ကိုကြိုက်လားတန်လားဆိုတော့ comment မှာရေးပေးတော့ဖိတ်ခေါ်ရင်အဆုံးထိကြည့်ပေးတော့ကျေးဇူးအများကြီးတင်ပါတယ်ဗျ